ပြည့်ပြည့်ပါဖြစ်တယ်ဆင်းရဲတယ်ဟိုကွာလားမရှိတော့ဘူးဘာမှမရှိတော့ဘူးသူဟွာသူစကားမပြောတာဘယ်တော့ကြပြီလဲ6နှစ်ရှိသွားပြီတမိနာမည်မသူလဲချွေချွေစင်ဦးအသက်ဘယ်လောက်လဲ32နှစ်ဒါဘာလို့လဲအမေအရင်အဲ့လိုပြောလားမပြောဘူးဒီမှာဗန္ဓချင်းကုတ်ဘူးလဲအခုမှကုတ်တာစက္ကန့်ပိုင်းတွင်စကားပြန်ပြောသွားတာဟမ်တမိဝင်မတာဘူးလားဟမ်ဘာအမေလားမိဘတယောက်အနေနဲ့အခုလိုမျိုးတမီးလေးစကားပြန်ပြောသွားတဲ့အနေထားပုံမှာရင်ထဲမှာဘလူပီတိဖြစ်ရတယ်ဝမ်းတာပါဆရာရဲ့တရားလည်းကျေးဇူးပြန်ပါလာဥပ္ပချတော်မယ်ဒီမှာတော့မရှိတော့ပါဘူးသူ့ကိုများရတဲ့ဆရာကိုပြောပြရအောင်မဟုတ်ဘူးဟုတ်ပါလားသူ့သေးတဲ့လူပန်းတဲ့ဘုရားတဲ့ဇေဝါတော့နှုတ်မရဘူးအဲ့လိုပြောတာမရှိတော့ဘူးသူကလည်းတော့ရုံးစားနေရအောင်တနာပါတယ်ဗျာတနာပါတယ်ဗျာအဲ့ဒါကတော့မတော်ရတော့ဗျာတမီးရဲ့အဲ့လိုတုံးတာဩတမီးအခုပြန်ပြောသွားပြီဟုတ်ပြီလားနော်โอ้ဖြစ်มาဖြစ်ရလေဖြစ်มาဖြစ်ရလေသမီးရဲ့ကကြည်စမ်းမအောင်သူစကားမပြောတာဘယ်တော့ကြပြီလဲ6နှစ်ရှိသွားပြီဟဲ့အန်ဝန်းစရာချင်းအကုန်ပြောတယ်ချင်းကဲသူ့ကိုလေဖုန်းเจ้าမှာသင်္ကန်းရဲ့ဆုံးချက်ရဲ့ဝတ္ထုရဲ့လှုပ်ပေးလိုက်ပါဟောပါသူမပါတော့ဒီမှာတော့လည်းဝင်နေမဟုတ်တော့ပြီးတော့လှုပ်ပေးလိုက်ခလေးပါခေါ်သွားလိုက်ခလေးပါခေါ်တော့ဖုန်းเจ้าနော်ပြီးလို့ရှိရင်မြေတားဖို့အများကုတူလေးပေးဝင်ပါလိုက်ဟိုကနေ့တိုင်းပထမ်းရွတ်တယ်အဲကောင်းလိုက်တာပထမ်းရွတ်တယ်ဘာလို့ရွတ်လဲစကားမပြောနိုင်မင်းနဲ့ဟုတ်ကဲ့လို့သူကငငယ်လေးတော့ရှစ်တန်းနေပြီတော့ဟုတ်တရားတော်လေးနဲ့နေပြီတော့အားလေးတော့ဓမ္မစကြာတော့ဘာလို့အကုန်ရမောက်ကသူ့ကိုအနာနေမဟုတ်လေစကားမပြောမင်းနဲ့ဘာလို့ရွတ်လဲလို့သူကသူ့စိတ်နဲ့ပေါ့နော်ဩစိတ်နဲ့ရွတ်တာဩလက်နဲ့ထောက်ပြီးတော့ဟုတ်ကဲ့လို့တော့အတန်းလိုက်တော့တာဩကဲကြည်စမ်းမအောင်တမီးရဲ့ကဲရလာခင်းနာဟမ်ဝမ်းနဲ့ဝမ်းတာဝမ်းနဲ့ဝမ်းတာဖြစ်တယ်ဩကဲကြည်စမ်းခင်ဗျားဘယ်ရလာတာတော့နတ်တလင်းရင်းတိုက်ကွင်းရလာတာဒါဆိုအဲ့ပတ်ဝန်းကျင်ကလူတွေသူ့ကိုသိမှာပေါ့စကားပြောတယ်မပြောဘူးဆိုတာမပြောဘူးသိတယ်ဟုတ်လားအခုလုံးဝပြောသွားပြီဒါမိခင်အမေကိုယ်တိုင်လည်းပါပြီဟုတ်ပြီနော်အမေကိုယ်တိုင်လည်းပါပြီကဲကြည်စမ်းမအောင်သူ့ကပြောတယ်မတွေ့ကိုရမှာစာကူပြပါတုံတုံဘိုးရဖေးရပေါ်ရပြဩဩကဲကြည်စမ်းမအောင်ကဲကြည်စမ်းမအောင်ဝမ်းတာလည်းခါအေးကဲဟုတ်ပြီအဲအဲကဲဟုတ်ပြီဗျာဓာတ်ပုံတော့ရိုက်သွားအောင်ကပ်ပေးလိုက်ရိုက်စမ်းอืมဝမ်းနဲ့ဝမ်းသာရှိနာမည်ကရွှေစင်ဦးအသက်က32နှစ်ဗမာနေတာလေဟမ်ရင်းတိုက်ကွင်းဟုတ်လားဟုတ်ကဲ့ good ဗျာကဲအကုန်ပြောသွားပြီဗျာအကုန်ပြောသွားပြီဘာလဲဟောပါဘုဖို့ပေါ်လာတင်လိုက်တော့အခု Facebook ပေါ်တင်ထားတာ live လွှင့်ပြီးတော့ပြောတတ်လို့ကဲ Facebook ပေါ် live လွှင့်ပြီးတင်ထားတာဗျာကဒါအမှန်တရားပဲဗျာဟုတ်တယ်မလားလိန်ညာလှည့်ဗျာတခုမှမပါဘူးအမေကိုယ်တိုင်ပါပြီစကားမပြောတာဘယ်နှစ်တုန်း6နှစ်တောင်ရှိနေပြီကဲကြည်စမ်းပါ8တန်း8တန်းဖြည့်ပြီးတည်းကမပြောတာလား8တန်းဖြည့်ပြီးတော့စက်တင်လာတဲ့အခါအတက်သူရတဲ့ဓွာလူရတာပြောတာပေါ့အခုအသက်ဘယ်လောက်ရှိသွားပြီလဲ32ဟုတ်တယ်ဗျာကွက်တီပဲအကုန်ကဲရိုက်ပြီးတမီးဟိုပဲလဲလာတမီးဟိုပဲလဲတမီးလိုဟိုပဲလဲတမီးလိုဟိုပဲလဲဟမ်ဟုတ်ပြီ smiley smiley ကြီးသားကြီးသားကြီးသားအမေပြုံးနေတာပဲပြုံးနေတာပဲအဲဟုတ်ပြီအဲဝမ်းနဲ့ဝမ်းသာရှိအေးပါသမီးရဲ့အေးပါအေးပါကောင်းပါလိမ့်မယ်နော်တက်တော့ရပြီအခုပြန်ပြောလာပြီဟုတ်ပြီလားအေးအေးအေးဟုတ်ပြီဟုတ်ပြီအလားမလားမလားမလားလောလောဆယ် तू အဲ့ဒါလုပ်ပေးလိုက်ကွာနေ့ပြန်လာ32ရက်နေ့ပြန်လာခဲ့တရားပါပါတင်ငန်းရဲ့ဆုံးညာရဲ့ဝတ္ထုရဲ့နော်တင်ငန်းရဲ့ဆုံးညာရဲ့အဲ့ဒါ32ကျေးဇူးဆက်တဲ့အနေနဲ့တူပြီးရတယ်မြေတောင်အဖျားကုတူပေးလို့ကောင်းနော်သမီးတို့နော်ဟောဘက်ကိုပြောရလဲ32ရက်နေ့လို့ဖျားပြောလိုက်တယ်နော်အဲဟောဆရာကျတော့မပြောတဲ့6နှစ်ရှိကဲစကားပြန်ပြောသွားရင်အန်ဝန်းစရာတယောက်နတ်တလင်းရလာတာတဲ့စကားမပြောတာ6နှစ်ရှိပြီရှစ်တန်းဖြည့်ပြီးကလေးကလုံးဝမစကားမပြောတာလုံးလုံးမမပြောတာအခုဒီမှာကုပြီးတဲ့စက်ကပန်တာသူ့ရဲ့ကျွန်တော်ပြောခဲ့တယ်လို့ပဲကုသိုလ်ကံအားရဲ့ဝတ်ကြွေးခြင်းချင်းတန်လာတဲ့အနေအထားတစ်ခုအပေါ်မှာပဲလုံးလုံးကိုပဲပြန်ပြောသွားခဲ့တယ်အရန်ကိုအပြင်မှာဝမ်းသာနေကြပြီအမတန်ကိုပီတိဖြစ်ရပါတယ်ပါရင်ဖြစ်ရတာပါရင်ဖြစ်ရသူနှက်ပါကိုနေအတိုင်းတာကိုပဲမေးကြည့်တဲ့အခါကျခလေးကစကားတွေပြောနေတယ်။အော် तू အရင်ကပြောဘူးလားမသိဘူးပေါ့တော့ဆိုမအေးခေါ်မလုံးဝမပြောဘူးဆရာတဲ့။လုံးဝမပြောပါဘူး။အော်ပြောရင်လည်းပြောမှာပေါ့ဆိုတော့တော့ပြန်ခေါ်စမ်းဆိုဆိုချမေးတော့မှလုံးဝမပြောတာ6နှစ်ရှိပြီတဲ့။အခုမှပြန်ပြောတာဝမ်းနေတာလို့ကဲချေစမ်းပေါ့။မိန်းကလေးအပြိုလေးဘယ်တော့တောင်ပြောချင်နေမလဲ။ကျွန်တော်တို့သမီးလေးတာဆိုဘယ်လိုလုပ်မလဲ။ကုခဲ့တာလည်းကုန်ပြီ။သူတို့ပြောသွားတာနော်။ကျွန်တော်ပြောတာမဟုတ်သူတို့ပြောသွားတာ။တကယ်ကိုဝမ်းသာပီတိဖြစ်ရမယ်။ပါရမီဖြစ်ရတာပါရမီဖြစ်ရချို့အမတန်နက်လာပါဗျာဒီနေ့ကတော့အကျဉ်တ်ကြီးကျဉ်တ်တယ်ဗျာအရန်ကျဉ်တ်တဲ့နေ့ပါသမီးလေးစကားပြန်ပြောသွားတယ်နေ့အရန်ကျဉ်တ်တဲ့နေ့
အရန်ကုန်လေပီတီဖြစ်ရမှာလေဒီသဘောတရားလေးပါပဲအဲ့တော့ဆက်လက်ပါဖြစ်မဲ့မျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တူးတယောက်မကြံဂါရတ်ပြင်ကျွန်တော်အမျိုးပေါင်းသူတော်ကောင်းအားလုံးသက်ရှိလို့ကျမ်းမာကြပါစေခင်ဗျာ